တန်းစီငငယ်တော့ကတန်းစီကအရန်အလိုလိုက်အရန်အနစ်နာခံအရန်ကိုရှောက်ကြားပီတာတဲ့သူငယ်ချင်းတယောက်ရှိခဲ့ကူဒီအလှပြင်းတဲ့ပညာတားမရဲ့ပညာမွေမိဘမွေဘာကြီးပဲဖြစ်နေပြီတားအနေနဲ့ထိန်းသိမ်းရမယ့်တောင်းရှိတယ်နာမင်းမင်းမတ်တာနောက်ဆိုရင်မလွဲတာမရှောင်တာရန်ဖြစ်ရမယ်ဆိုရင်တော့ဘယ်တော့မှလက်သီးနဲ့မထိုးနဲ့စပင်ဆွဲပြီးပါရက်နားလေမင်းသမီးဖြစ်စီလာလေတခုပဲဖြစ်စီဒီမင်းသားကြောင့်နေပါသေးလေသူကရေးလဲမိမရှုပ်တာမိမကြီးလည်းအများကြီးယူထားတာအခုနင့်ကိုစားစရာလည်းကျွေးတယ်ပြီးရင်နင့်စီကနင့်စားလည်းမတားအကုန်လုံးပြန်ယူသွားမယ်နင်နားလေလား